တော့အခုကလည်းစီစီးတွေကလည်းရမ်းမြောက်နေတော့ကကားလေးမှဆင်ပြီမှာသူကကားလေးကြီးခိုင်းလာတာအားကြောင့်ပြောတာဗောမင်းငါရှာပေးတဲ့ကားတိုင်းမင်းခောက်ကြည့်လိုက်ရောက်ဟိုဒီကခောက်ကြည့်လိုက်တန်နဲ့လောက်ထားတယ်ဩฮัลโหลกูป่าวแม้บาเฮ้ๆโหว่าเลยอย่าโทรหน่อยมาดิแม่ตาบ่าวกูเอ๊ะเลยจนเราบอกเลยกูบอกแหละกาจนมาชื่อแหละกูใส่ใจผิดเสียมั้ยโมเดิร์น95เนาะ95ละกูเอาเด้อกูกูอ่ะปิ๊ดแจกก็แล้วกูบ่ามาบอกเสียไม่รู้กู CNG กากูเฮ้ๆเอาเด้อกูเปลี่ยนย้อนให้หน่อยเนี่ยแหละเนาะกูจนเสียนาเนี่ยบอกล่ะကျွန်တော်လည်းပတ်သက်တာအခုဘယ်တော့อ่ะဗျာဘယ်တော့อ่ะအခုအဲအဲ့ဒါပြောတာလေဘယ်တော့อ่ะခက်ခက်ဖြစ်ဘူးလို့လေလာခဲ့လိုက်ပို့အလုတ်ကကဲလာခဲ့လိုက်တော့ဗျာခင်ဗျာအလုတ်ဖြစ်ပြီလို့ဒါမှတ်လိုက်တော့ဖြစ်ပြီဟုတ်ပြီလားလူသာလာခဲ့လိုက်တော့โอเคပါမင်္ဂလာပါမင်္ဂလာပါအေးမင်းဖြစ်ပြီဆိုလို့ရှိရင်လေမင်းကောက်ဘော်ဒါကြီးလေးပါကြီးလှုပ်လိုက်အောင်เนาะမနေ့ကတစည်းလို့တော့လှုပ်မသွားနဲ့မနေ့ကတစည်းကားလဲတက်လဲဆိုလဲဆိုချက်ချင်းလစ်တာကွာဖတ်တော့နေတာပဲအဲ့တစည်းကကင်ထားတာကြာပြီကွာအဲငါ့ကိုလည်းဟိုကနေနာမင်းဇွတ်တင်ပြောနေတာကင်ထားတာကြာတယ်ငါ့လက်ထဲမှာတော်တော်လေးအဲ့အစည်းနဲ့ပတ်သက်ပြီးတော့တော်တော်ထိနေတာပြီးတော့ရတာလဲတစ်ဖက်ပဲရတယ်တစ်ဖက်မရမင်းကအဲ့ခါကျငါလည်းမင်းမလဲပြီးနိုင်တယ်နားလဲပြီးလဲဝါတော့ချမ်းလဲရရဲတာမှမဟုတ်လားတစ်ဖက်ရလဲဒီတစည်းတော့လှုပ်လိုက်ဒီတစည်းရရင်ပေးမယ်စိတ်ချမင်းကလည်းစိတ်ချမ်းအောင်ဒီနေ့တစည်းရရင်တော့ပေးလိုက်တော့ပေးမယ်ပေးမယ်အင်းဒီကောင်မင်းမေးရစီမေးတာရှိသေးတယ်အဲမေးတော့ငါလိုင်းပေါ်မှာဟိုနာ Honda Fit GT မိုင်းတစည်းတွေ့တာအဲမတူမတူစေးဘော်ဒီရလုံးက Q ရလုံးကမိုက်အေးကားတော့ပုံလဲမှာတော်တော်မိုက်တယ်ဟာတော်တော်ကြိုက်တယ်ဒါပေမဲ့ခုနကပြောငါစိတ်ပူနေတာအတိုက်ခါကိုစိတ်ပူတယ်အတိုက်ခါမင်းကအဲ့တန်းကိုကျွမ်းကျင်နေတော့ဟာလက်ချက်လိုက်ကြည့်ပြီးကားဆိုတဲ့သဘောကမင်းအပြင်ပိုင်းလှနေုံနဲ့မသိဘူးဒီအခုဒီမှာဒီထဲမှာကြည့်ရင်တော့လှတယ်ဒါပေမဲ့ကားမှာအရေးကြီးဆုံးချက်တွေရှိတယ်ကားအတိုက်ခါရှင်းဖို့လိုတယ်ဟုတ်လားအတိုက်ခါရှင်းဖို့လိုတယ်နောက်တစ်ခုကပါလဲไลเซนส์ก็ဖြစ်ဖို့လိုတယ်ဟုတ်လားအတွင်းကန်တက်မတက်အစီတက်တယ်မတူတက်ပြဟုတ်မဟုတ်အဲဟုတ်အဲ့ဒီလိုသေးတယ်အဲ့ဒါဟုတ်တယ်အဲ့ဒါတွေကိုဒီအပြင်ပိုင်းကြည့်ပြီးဆုံးဖြတ်လို့မရဘူးအဲ့တော့ဒီကမင်းခုသွားကြည့်မှာမလားဒီကကြည့်မယ်โอเคမင်းအမင်းမစ်စီမှာလာဝင်ရအောင်လို့ဝင်နေကြည့်ရအောင်ဝယ်ပြီးကန်တာမှာဆင်းနေကြည့်လိုက်အောင်မယ်အဲပြန်ရောင်းမယ်ဆိုလို့ရှိရင်ကြိုးပြောမင်းဝယ်ပြီးပြီးသွားနေငါတို့ဒီဘက်ကကြိုးရှာထားလို့ရရအဲတက်တယ်ရောင်းလေးตั๊ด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 วันละก็งารู้ชาไปทําเอซิไม่เปลี่ยนเอาไม่ได้มั้ยกว่าบายเด้อครับๆได้ไก่ชินยาโอเคเนาะโอเคได้ชินจิไล่มาขึ้นมาสิกว่าขึ้นมางาตั๋วมั้ยโอเคโอเคขึ้นไปไล่มาตะก่อขึ้นกงนี้บาเลยเปลี่ยนตั๋วไล่อ๋อเปลี่ยนลาพี่ดีไว้งาชินมั้ยกว่าอ๋อสุดพี่ดาโอเคเนเน่ญัตนาเป็ดมั้ยโอ้ญัตนาไม่เป็ดรู้ยามล่ะกว่าเม้นเนี่ยอ๋อไก่ก็มั้ยเอาเด้อเปียไก่เปียအုံနိုင်မတွေ့ပါ။ဟောအုံနိုင်လား။အုံနိုင်ငနေ့ကဟိုကဒီဟိုတစည်းကုန်တဲ့ပါ။ဟုတ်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 ကွာကြည့်ခိုင်းတာလား။ဟမ်။ဟုတ်တယ်ကားကြည့်ပဲကကားလို့ကိုပြောတာ။အဲ့ဒါဒီကောင်သွားကြည့်တယ်ကအဲ့ကားလားမသိဘူး။အဲ့ဒါအဲ့ကားကိစ္စပဲသွား။ကားသွားယူလာလား။ဟုတ်တယ်လေ။ဟုတ်တယ်ကားသွားယူ။အဲ့ကားကိစ္စပဲသွား။ဒီကားနည်းနည်းနောက်ကျနေလို့တို့ကြတယ်လွဲမြလွဲဝပြီလားလို့အဲ့ဒါ။မလွဲမလွဲအဲ့ဒါမပူမလွဲမလွဲမလွဲ။အရင်တိုက်စီတည်းအကုန်လုံးကငားတာကုန်ပြီ။အဲ။ဒီမှာသူ့မောင်းမှာ။အဲ့ကြောင့်မလို့ငားတစည်းလာကြည့်ပေးတာ။ဩ။ကြည့်ပြီးတော့ဟိုနည်းနည်းကောင်းပါလေအစဉ်ပြေပါလေသူကကိုနဲ့လည်းအရင်ကိုတပည့်ဆိုလည်းမမအောင်အဲလိုဖြစ်နေလို့ဩအားကြောင့်ဆရာကူညီကြောင်းလားကားလေးစမ်းမအောင်ပေါ့ဩအခုမှမအောင်ပါကောင်းပါလေဘာပဲကောင်းပါအဲတော့အခုကလည်းစီစီးတွေကလည်းရမ်းမြောက်နေတော့ကကားလေးမှဆင်းပြီမှာသူကကားလေးကြီးခိုင်းလာတာကကားဒီကားတော့အုံနာကြီးပြန်ရှာလာမလို့ဆရာနဲ့လို့အဲအားကြောင့်မလို့အားကြောင့်အုံနိုင်ကားသွားယူတာပေါ့ကားသွားယူတယ်ကားသွားယူသူပြောထားတာအစဉ်ပြေဆိုမှငွေတော်တစ်ခါတည်းချေဖို့ဆိုပြီးတော့ဩအဲဒီမနေ့ကတော့သွားကြည့်ရအဲကားကိစ္စဖြစ်နေအဲကားပေါ့ကကကားတည်ကြရနော်ကကကကဟုတ်တယ်ဒီတော့ကြည့်ကြည့်ပေးကြရကိုအဲ့မှာပို့တယ်ဟိုနဲ့လုတ်နဲ့ပတ်သက်လို့ရှိရင်ပေးကြပါအေးအေးအာကိုကလည်းမပြီးအေးဟုတ်တယ်ဟုတ်တယ်အာတည်ကြတာပေါ့ကွာဟုတ်မှာလာပြီလာပြီအာတက်စီအောင်လာပြီလာပြီဟုတ်ကဲ့စီအန်ကြီးကအာအင်မာအခုမှကျွန်တော်တော့ဝယ်လက်စီရောက်လားเบียร์เบียร์ฮะเดี๋ยวว่าเนี่ยชูรองยောက်ดีกาล่ะดีกาเลยอมเลเมตั่วတော့ငါ gas ဆိုပြီးလိုက်ရှာလိုက်ရတာเอ้ยဤတန်းရှာပေးထားတာဗျာကားလေးဖြတ်ကြည့်အောင်လားဟေးယောက်ဘယ်ရောလာရှယ်ပဲเนาะမင်းကကားဖို့ရဖို့ဆိုတော့မလွယ်ဘူးအောက်ပိုင်းလည်းရှင်းသလားမမင်းနဲ့
Me kana badalo me twa nga sha bi da ga ga yi. No? Me ga ga lo jin na byo lo tu nya lan na ma do. Ma ma ga wo. Ma ma ga wo ti ya wo ya. Me mao sa ma ma la. Ha di kaung twa di ma di kaung mao ma mao na. A chang byo da wo me nga sha bi da ga dai me khaw di la ya. Khaw di da khaw di la. Tan na lou da la. O. เบก้าโกเน่ลงมาเลยกว่าบอลิกงการเน่ลงดาบอลูนี่ไงซ่าดาบกว่าเอี่ยวตะกา4เจ็ดนาวบงอ่อเนาะมียะดาละกันกองเอี่ยวมีนไตเดซุยปี้ยอเนาะม้องมาเลยดีกองม้องมาตะม้องมาปี้ยอเลยกะก้าลูจินเน่โซดาเลยตะชาจอมมูซีซี้ดิเตียนี่เลยคาจาโดกันเน่จาโดตูเลอุนาจิซากันด้วยดาบออะไรจอมมูลูเอ้บอมีเลยดีเจิงดีกาลายี้มาเลยอะดิตะกา4เจ็ดนาวบงอ่อยาบูโซดามะลွယ်วิหยองงงามะลุเลยยะดามีนไตเดซุปี้ยอเกงาပြောเดซีเบ้อ๋อมีนပြောเดซีเบ้งาซ้วยละไปยะลีအာပြောတဲ့ဈေးနဲ့ရတယ်ဟိုမှာခါတိုင်းငွေချလိုက်ပြေဘူးဘူးနဲ့တရားညီဟောကျွန်တော်ကတကားညီလိုက်ပြဟမ်ဒီဘက်တကားညီဟိုနေဖမ်းနေတာဟုတ်ဟုတ်အော်လာအဲ့ဒါအော်နေဟုတ်နည်းနည်းအော်နေအေးတရားညီဟုတ်အေးအဲ့ပြောင်းဝဲအဲ့ဆက်တကားတကားညီအဲ့တကားညီยาบิลาฮอกยาเอ้ฮู้เนี่ยแทมี่นี่แหละไม่มีหรอกนี่ไม่ใช่หรออ๋อดิมันนอกตะกามีนี่อ่ะไอ้นอกตะกาโอเคนะเออไทนะฮอกไอ้ไทนะมีดิล่ะมีดิบ่ยามีดาโหนะเจ๋เลยโหบ่นอกตะกามีเนี่ยจ้ะโหบ่นอกหมอกตะกานอกตะกาออเนี่ยล่ะฮอกเอ้ยไอ้ดิไอ้ดิกาตัวไทยันตัวเอ๊ะจะเลยเอ๊ะจะเลยออดิล่ะဒီကောင်ကိုလည်းအဲ့ဒါအရှင်ဒီကောင်ဟုတ်တယ်။ရပြီလေ။အေးရ။အရှင်အော်နေတယ်ဆီက။ဘေးကအော်တာတော့။နောက်ဘုံကဆီက။ဟမ်။နောက်ဘုံကအော်နေရ။ဒီလောက်တကား၄ချက်ထိန်းထားတာဟိုနောက်ဘုံကအော်နေသေးတာလား။အော်သေးတယ်ဆီက။ဟမ်။တကား၄ချက်နောက်ဘုံအော်တဲ့ပြောတော့တကားဟုံးသားအော်နေတွေ့ကြနေတာပေါ့ကွာ။အဲ့တိုင်းထိန်းလာခဲ့။စစ်တော်ကားရိုက်နော်။အေးပါထိန်းလာခဲ့သမား။အေး။နင်းနမောင်ဆီကကျွန်တော်ကားရိုက်။အေးရောက်တော့ပါဟိုမှာရောက်ပြီဟိုကောင်နေနာဟုတ်အဲရောက်ပြီငင်ပါတကားလည်းမီးလို့ပကိုင်နာတည်တယ်အဲရိုက်ပြီပြေးပြေးဒီမှာရောက်ပြီပွဲဖြစ်လို့ပွဲဖြစ်လို့မပြန်လာဆက်ပါဟောချနေတာဆိုတော့ဟုတ်လားရှင်ရတာဒါတော့ငါရှင်လေပွဲဖြစ်ပြေးပါချိုးချူတာပြေးပါလေပြေးပါလားငေါ့ကျင်းတယ်လားဟာငါသားเจ้าနားမလဲလူမင်းကိုငါအပ်လိုက်တာလေအဲ့တော့ကွာမင်းကားကွာဟာမင်းပြောတဲ့တကားလေးချက်တော့အော်ဆိုဟာအေးလေငါပြောလိုက်တယ်လေတကားလေးကမအောင်လားဟာဟဲ့ကိုတော့မလဲဒီမှာကြည့်မင်းကားတကားကိုကြည့်မကြည့်အမအော်လေလေဟမ်ဟဲ့အမအော်လေတဲ့မင်းအမှန်ရတယ်လို့ခေါ်တယ်မဟုတ်လေငါပြောတဲ့အော်မဟုတ်လေကွာကဲနောက်ဆုံးမအောင်လားအော်ဟောလာဂလုတ်ဂလုတ်တော့မြည်သေးတယ်တကားလေးကနောက်ဆုံးမအောင်လားဟဲ့ဟောလာအော်ကျွန်တော်ဒီလိုထိန်းလာတယ်ဟုတ်တယ်ဒီလိုတော့ထိန်းလာတယ်တဲ့မင်းအဲ့ဒါမအောင်လို့လားဟုတ်လေဟုတ်လားအော်လေလေနာကုန်းအော်လေအော်မချင်းတယ်လေအော်လေမဟုတ်ဘူးလေကွာငါပြောတဲ့အော်ကဟိုအော်ရီဂျင်နယ်မဟုတ်အော်ရီဂျင်နယ်လေမင်းကငါပြောလားဟဲ့မလာသမ်းမှာဟောဘာဖြစ်တာလဲကွာဟာငါဒီကောင်ဘယ်လိုပြောပြီးရောင်းလိုက်လဲတကားလေးချက်နောက်ဘုံအော်အေးလေအေးလေဒီမှာအော်လာကွာဒီမှာစူညာနေရမှာမကြည့်အော်လေအော်ရီလေအော်ရီလေကျွန်မကြလာကန်ကောင်းလေအော်ရီလေဟဲ့အော်ရီလေဒါတော့မှတကားလေးချက်နောက်ဘုံအော်ပဲပြောလိုက်ကြနော်ငါမေ့နေတာဒီဘုံနဲ့ဘုံမှာအော်သေးတယ်မင်းမျိုးလှုပ်ကြလှုပ်ကြလှုပ်ကြမကြည့်အာအဲ့မင်းခုနအတန်နဲ့မလို့မကြားရတာငါပြောဖို့မင်းစတန်နဲ့မလို့မကြားတာဟမ်သူလဲអော်တယ်អော်တယ်အော်ဥရောអော်တယ်ဥရောអော်တယ်အတော့អော်တာဟုတ်လားငါမင်းရောင်းလိုက်တယ်မဟုတ်လို့လားတကားလေးကျငါဘောអော်ငါဘောអော်ရုပ်မပြည့်နဲ့မင်းမလို့ခြင်းလားမလို့ခြင်းပြန်ရောက်60ပေးမယ်မဟုတ်လေငါ60နဲ့ဝယ်ထားတာမဟုတ်ဘူးလေဟုတ်ဘူးအဲ့မင်းမပြောနဲ့လေပွဲစားလောက်ကမှဟဲ့အောင်ပြန်ပေးထုံးစံမရှိဘူးငါမင်းကိုပေးလိုက်တာလဲတကားလေးကျနောက်ဘုံအော်ပါလို့ပြောပြီးရောင်းတာဟဲ့ငါလင်ရောင်းလားမလင်ဘူးလေဒီမှာဒီမှာတမန်ငယ်အုံးနဲ့လင်ရောင်းနေတယ်လို့ပါလို့မင်းနော်ဟောလိုက်ပွဲစားလောကမှာနာမည်ပြက်နေတကားလေးချက်လေးချက်မင်းနောက်ဘုံအော်မဆွတောင်ရသေးတယ်ဟဲ့ဘောနဘုံမှာအော်သေးတယ်ဟုတ်လားဟုတ်ကဲ့ဘောနဘုံမှာအော်တယ်အကုန်အော်တယ်ကြီးပါ